Hold on. မကဲရောနော်အေးလို့ကြီးဘောတာမစီဘောဘာလဲသုံးလေကာမာဆိုရင်သုံးလေမကလာရေပါပါဗျာမင်းရဒတခီတံနိသံတွေ့လားရေပါပါဗျာဘောမှာဗါလိထဲတာတံဗန်လိထဲတာလို့ပြောရတယ်ဗါလိထဲတာတံဗန်လိထဲတာဒတလေတတ္တလို့ဗာလိပါတမ္မာပါပါဗျာတတ္တထုသူဤဂီတံဒီဆိုခြင်းဟုတ်ကဲ့တမ္မာပါဗျာဟေးကံကြတော့တေနာထုသူသည်ဘာပါတို့ကတ္တပါတယ်ဘာပါတို့ကတ္တပါဗျာဟေးအောက်တာကတ္တပို့နုမှန်ပါဗျာဟေးဘောမှာဘာပါတို့တမ္မာပါဗျာဘောမှာတမ္မာပါတယ်ကံကြတော့ကတ္တကတ္တကတ္တဘုအောက်တာကတ္တထည့်ပြရကြားလိုက်ပါပါဗျာဘာလို့တော့ဆိုတော့အဲ့ဒီဂီတံတို့နိစ္စံတို့နော်နတ္တံတို့ဟတိတံမှာဘောဖြစ်ကြောင်းသိတာအောင်လို့တတ်တာလို့တဏ္ဏဘုဘူထည့်ထားတာဟုတ်လားပါပါဗျာမှတ်တာနော်ဘောဆိုတာဘာမှမဟုတ်တာဘောဘာဟုတ်တော့ဟဲ့ဘောကဘာလို့မှမဟုတ်ဘူးဘောကရိယာရှိတော့ကတတရားပြန်ကအောင်တာဟုမှာဒီဘောဆိုတာကဘာလို့မှမဟုတ်ဘူးကြားလားမှန်ပါဗျာကတ္တကိုလည်းမဟုတ်ဘူးကံကိုလည်းမဟုတ်ပါဘူးအကုန်လုံးအာဟုဒကြီးရဲ့သဘောကျသွားပြီနော်မှန်ပါဗျာဒီလိုကြည့်ရထိုသူဤဒီဆိုခြင်းထိုသူဤကခြင်းထိုသူဤပြုံးရဲ့ခြင်းဟုတ်လားဟုတ်ပါဗျာဘောပေါလားဟုတ်ပါအဲ့ဒါလို့နော်တံပံဘုရားချင်းဆိုတဲ့ဘောနဲ့နဲ့ဆက်ပြီးတော့ဖြစ်တာဘောပေါတယ်နော်ဟုတ်ပါဗျာအဲ့ဒါမှနော်ကတ္တကြတော့ကံကြတော့တေနာလို့နော်အောက်တာကတ္တထဲဟုတ်လားဟုတ်ပါဗျာဘာလို့တော့ဆိုတော့နော်ဒံဝနေတ္တဗ္ဗကိဗ္ဗရကတ္တဥဒ္ဒတတိယံတနိံဖွင့်၍ပြကမ္မသာရဏကြံစရာဆိုဟိဒံဝနေတ္တဗ္ဗကိဗ္ဗရတတိယဥဒ္ဒတတိယံတနိံဖွင့်၍ပြကမ္မသာရဏကြံစရာမကလာဟိအေးအေးဒါကြောင့်ဒေနာလို့ဥဒ္ဒကတ္တထည့်ဖွင့်တဲ့အတွက်ကြောင့်အဲ့ဒီဘာတိတံတို့ဒေတိတံတို့ဟာကာမတရဏကိဗ္ဗုလို့မသိရဘူးလားသိရပါတယ်ဗျာသိရတာဗောဝုจุဆိုခြင်းကာမတဝုจุဆိုသဘောပေါက်ပါလားဟိမှန်ပါဗျာအေးအေးပန်းလားဟာမှန်ပါအေးဘာလို့များဆိုတဲ့ဒံတိတမကိဗ္ဗတာဒေနဘာတိတံစသည်မှာတပစီယကံနဲ့ကံနဲ့ကံဟောပုတ်ဖြစ်ကြောင်းတိအောင်လို့ဟုတ်လားအေးဒေနလို့အောက်တကတာထည့်ပြီးတော့ဖွင့်ပြသည်လို့မှာမှတ်လိုက်ကြလိုက်ပါပါဗျာအဲ့လိုသိုးသားဟမ်ဒီမဲ့လို့ကြာဒီမဲ့သိုးသားကြပဲပြီးပါရင်နော်အဲ့ဒါမှတ်တာကြာကြံတာတော့မရှိပါဘူးဟမ်ကဲလို့တော့ဦးဇင်းတို့ကဒါသာဂီတံတို့နိစ္စံတို့နတ်တံတို့ဟတိတံတို့ကိုသူကကတ္တကံထည့်ယူအနေပေးပြပါလို့လားမေးခဲ့ရင်တို့ကထည့်တတ်မှာပေါ့နော်ဘောကရိယာ
ကရိယာရှိခဲ့မယ်ဆိုရင်ကတ္တကိုလည်းမဟုတ်ဘူးကံကိုလည်းမဟုတ်ဘူးအကုန်လုံးအောက်ဒကြီးတယ်တဘောပေါက်တယ်နော်အဲ့လိုမြောင်ကြည့်တာကဲလို့ဘောဝကြတယ်ရစကဲဘုသူ့ရခီတံတဲ့နိဇာလားနတ်တံဟတိတံဘုသူ့ထဲတယ်ပါကြလားနော်ကာချင်းဤဆိုချင်းကဲလို့တန်းခီတံဟုတ်တယ်ဟမ်ကဲလို့ဥညာလုံးမရနော်ဆိုချင်းပါ การแท้หลุมยาบ่ล่ะเนาะการแท้มาบ่ธรรมะแท้มาเอ๊ะแท้กว่าแก่ลูกกว่าแกไปลูกแกธรรมะบ่อยู่บ่ล่ะบ่าแท้ๆบ่จะล่ะอือเบกุณาเยหันติธรรมันเตยาโกกีตันติโสจินเนาะติโสจินหรอล่ะมาครับๆ อืมบ่รู้แท้อ่ะนิสสังนัตตังกะจินบ่เนาะครับๆแกกะเด้กะดาบ่รู้ครับๆอืมเนาะกะฉิเตมาบ่อย่าจ๋าล่ะกะฉิเตมาบ่เนาะนิสสกิยาบ่แท้หรอล่ะนิสสกิยานิสสกิยาบ่เนาะครับๆนิสสกิยากะฉิเตมาดี ဟုတ်လားဟေ့ပါပါဘုရားနိစ္စနတ္တံကာခြင်းဟိုလိုပဲလို့ရတာပါနော်ပါပါဘုရားဟောကာခြင်းလို့ကံမကောင်းတော့ဘူးကြလားပါပါဘုရားအေးကံမကောင်းဘူးကြလားပါပါဘုရားအဲ့လိုပဲထည့်ရနိစ္စကိယာကာခြင်းတယ်မာဒီနိစ္စံနတ္တံကာခြင်းဒါတတိယကတားတွေနော်ပါပါဘုရားဟတိတံယေရှင်ခြင်းကဲလို့တန်းဘုထဲပါဘုထဲတယ် ဒါရရဘာထဲတယ်ဒါတကယ်နာသူငယ်ဒီဟတိတံယုံရွယ်ခြင်းเนาะကံမရှိပါဘူးကြလားမှန်ပါဗျာဒီလိုထည့်ရမှာเนาะဟိုထည့်တာအောင်လုပ်ပါတယ်ဒါရရချင်းရနှစ်ပါးဘောမြင်냐မူကတ္တာကတဟုတ်လားကတ္တာကတဒုက္ကံစတယ်ရမလွဲဧကံရေဟုတ်လားဟိုရေးပြီးပါနော်မှန်ပါ ချင်းရနှစ်ပါးဘောမြင်냐မူကတ္တာကတဒုက္ကံစတယ်ရမလွဲဧကံရေအဲကတ္တာလည်းစတ္တိကတ္တာလည်းရှိနိုင်တာပါပဲကြားလားမှန်ပါဗျာနော်ကတ္တာတတိယကတ္တာလည်းရှိနိုင်တယ်စတ္တိကတ္တာလည်းကံကလည်းဒုတိယကံလည်းရှိနိုင်တယ်စတ္တိကံလည်းရှိနိုင်တယ်လို့လို့ပေါ့နော်မှန်ပါဗျာအဲပေါ်လို့တတ်ပြီနော်ကြိုးစားကြရွယ်လို့ကြည့်ကံရမို့လားသေနာပါတိတံ ပါတိတံယောစုအပ်ဤယောသူအတာကတာမန်မို့လို့နှပုံးလေနော်ကဲဝစ္စဘုထေနဗာထေလိုက်မလို့ကထာအဋ္ဌိတေမေကြီးကထာအဋ္ဌိတေမြေကြီးတိုင်းဝစ္စနံတဲ့ဟုတ်လားဆိုတိနာဆိုတိနာတို့သူတိနာတို့သူတိဝစ္စနံသဘာဝအခေတံယောစုအပ်ဤ အဲ့ဒိတ်ဆိုရင်တော့ပြောဆိုအပ်ပြီဟုတ်ကလားဟေ့ပါပါဗျာအဲ့ဒါမှတာဘာတိတော့ဓမ္မဟုတ်လို့ဟေ့ဒေနာဒေနာဘောသူတိဓမ္မဓမ္မတရားကိုဘာတိတော့သုအပ်ဤဘာလို့သုအပ်ပြီဟုတ်လားဟေ့ပါပါဗျာသုအပ်ပြီဘာတိတော့ဓမ္မဟုတ်လားဟေ့ပါပါဗျာဘာတိတာကထာကထာလို့ဟေ့ဒေနာဒေနာဘောသူတိဓမ္မဓမ္မ ကတ္တကပြထက်တတ်ပြလားဟေ့ပါပါဗျာထဲထအောင်ကြိုးစားကြဇာယရန်သူကနော်ဘာမှကက်တာမှုအဲ့တိုင်းတော့ရတာစာဆိုတာကတော့ပြောတတ်ပြီနော်အဲ့ဒါမှတ်တာဘုရင်တို့ဘောဂရိယာတွေ
ကဲအဲ့လိုတော့ပြီးပြီနော်ကဲပြီးပြီလို့မှန်လားဟွန်းပြီးတော့ပြီးပြောတရားလိုက်ကြမပြောဘူးနေပြောမယ်နာတော်တာဘုရားရအနန္တရသုတ်တွေတဲ့ပါဏတပ္ပစီတတိပိဣဒတက္ကဏာကိမတံပုဏ္ဏဝုဒ္ဒံတိသောရဏပြီနော်သောရဏနာတော်တာအနန္တရသုတ်တွေတဲ့အခြားမဲ့သုတ်မှာဘယ်သုတ်လဲအတိတေတာလုံလူတာကိုပြောတာနော်အဲ့ဒီသုတ်မှာတဲ့တပ္ပစီတတိပိတပ္ပစီရှိတော်လဲပဲတဲ့ဟောနော်ဣဒဒီသုတ်မှာတက္ကဏာကိမတံပုဏ္ဏဝုဒ္ဒံတာတာကိုဘယ်ကျွန်းကထပ်ပြီးတော့ဆိုရတာတော့လို့မေးတာနော်မှန်ပါဗျာအဲအဲ့ဒါသောရကရှင်းတော့ကနေပြီးတော့နော်ဟိုမဲ့အတ္တိတာကကြလာရေးအဲ့ဒီတာတရာရှိတဲ့အတွက်ကြောင့်တာတရာအလိုက်ခံပြီးတော့ဘာဝကံမေတုတလို့နော်အေးဆိုရင်လူအပ်တော့နဲ့ပြီးနိုင်နေမဟုတ်ဘူးလားလို့ပြောတာသောရကကနော်ဘာလို့ဒီတော့မှာတာထပ်ပြီးတော့ဆိုရတာတော့လို့ဒီလိုသောရနာတာနော်အဲ့ဒါကိုအနန္တရသုတ်တိပနာတပ္ပစီတတိပိဣဒတက္ကဏံကိမတံပုဏ္ဏဝုဒ္ဒံဒီသဘောပေါက်တယ်နော်အဲ့ဒါမဲ့ဖြေးမဲ့တဝန္တုတာဝီပစ္စယံနိဝတ္တပဏ္ဏတံပုဏ္ဏဝုဒ္ဒံတဲ့တဝန္တုပစ္စည်းနဲ့တာဝီပစ္စည်းကိုတားမြစ်ခြင်းလို့နစ်စေခြင်းလို့တရာထပ်ပြီးတော့ဒီတော့မှဆိုတာတဲ့သဘောကျပြီနော်ဟုတ်ပါပါဒါလည်းရေးပါတယ်တပည့်ကံတော်ပြောကြတယ်နော်ဆိုကပြီးတော့မှတတရာလိုက်ခံပြီးဘာဝကံမေတုလောက်တင်ဆိုကပြီးလျက်တာတဝန္တုတာဝီနှလုံးကိုနစ်စေဖို့ရာတတရာကိုထပ်၍ဆိုပြန်သည်တဲ့လို့ပြောတာနော်မှန်ပါဗျာအေးအေးသဘောပေါက်တယ်နော်မှန်ပါဗျာအေးဒီတော့မှဘာလို့တအထဆိုတယ်ဆိုရင်လုံဝတုပစ္စည်းနဲ့ဒါပစ္စည်းကိုတာမိချင်းလို့လို့ပဲပြောလိုက်တော့နော်မှန်ပါဗျာအဲ့ဒါမှတ်တာပြောတတ်ကလားမှန်ပါဗျာအေးရှိတော့ကနေပြီးတော့တသရာလိုက်ခံပြီးတော့နော်အေးဘာဝကံမေတုတာလို့ဆိုရင်လိုအပ်တော့နဲ့ပြီးနိုင်ပါလေဘာလို့တအထဆိုရတာတော့လို့လူသောရနာတာနော်မှန်ပါဗျာအေးသောရကဆရာခမားပြောသလိုတလိုက်ခံပြီးတော့ပြီးနိုင်ပါလေဒါပေမဲ့လည်းပဲတအထဆိုတာကတော့ဒုံဒုပစ္စည်းနဲ့အာပစ္စည်းကိုတားမြစ်ခြင်းလို့ထပ်ဆိုတာပေါ့ပြောတတ်မလားဟုတ်ပါဗျာအေးနားတော်ပြီးပြီနော်တပြေကံရေးတယ်အတူတူတွေးကြည့်တာတပြေကံနဲ့ဒီအလဲတောင်တွေဟာနော်တူတယ်ကြလားနော်တပြေကံသရိုကြီးကမြန်မာနဲ့ရေးလို့ကြလားဒီအလဲတောင်သရိုကြီးဟာအေးပါဠိနဲ့တမ်းမတရားအပိုင်းနဲ့ရေးတာမင်းမတရားဘာနဲ့ရေးတော့ဟဲ့ပါဠိနဲ့အေးပိုင်းနဲ့ရေးတာဒါပဲกว่าလားကြလားအေးအေးမပြီးလားဟာအေးမှတ်တာနော်အဲ့ဒါမှတ်တာစာတော့လိုပဲခတ်တာပဲစာတော်ပါတော့နော်မပြီးပြီနော်အေးမှတ်တာစာမှတ်တာမပြီးသွားပြီနော်မှတ်လိုက်တော့နော်လေးမှတ်စမ်းဒါအီဒီယောဂဤပါကေနဒါအီဒီယောဂဝိပါကေနဒါအီဒီယောဂဝိပါကေနဒါအီဒီယောဂဤပါကေနအဓိကရဏထာဒီတုပိတပ္ပစီယောဟောတိမဂ္ဂလာယေ
တာဆိုတဲ့ယောဂဝိပါဝိနာဒီကရဏဓာတိတုပိတပိစေယောဟောတိတာဆိုတဲ့ယောဂိဘာကနဲ့ကွာတဲ့အဓိကရဏဓာတိတုပိအဓိကရဏအနဲ့စသည်မှာလည်းပဲတပိစီယောတပိစီယောဒီတပိစီတက်နိုင်တယ်လို့မှတ်ခဲ့တော့နော်ဒီတော့မှအဲ့ဒါမှတ်တာတဟုတော့ယောဂဝိပါကဖြင့်ဒိဋ္ဌာကရဏတဆိုတဲ့ဒိဋ္ဌာကရဏယောဂဝိပါကဖြင့်တဲ့အဓိကရဏအနက်စားဒီမှာလဲဗာတတ်နိုင်နော်တာပစ္စည်းတတ်နိုင်တယ်လို့မှာမက္ကလာဟိနော်ပုံစံထုတ်တယ်ဗျာနော်နေရီသားကဣစ္ဆေဟိတုဣထာတိအာတိတံတဲ့ဣစ္ဆေဟိတုဣထာတိအာတိတံဌာနံလို့ကောက်တယ်ကြားလားနေရာပေါ့နော်အာပတံနော်အာဘဒတပစီအဲ့ဒါဘယ်နဲ့သက်တော့ဣကရဏနဲ့မှာတဲ့ဟိုမှတ်ပြီနော်ဣစေနုဣထဣယနာဣစေနုနေကြကုန်ပြီပေါ့နော်ဣဒသမတို့နေရာအဖြစ်ကြောင့်အာတိတံအာဘဒအာတဥပဝေဒနေမောလားဟိမှတ်တာနော်ဟိမှတ်တာဟိရူပမှာကြလားဒီမှာရူမဲ့ပုံစံနေဖတ်မယ်ကြလားဒါနေရိတနဲ့ဖတ်တာဒီပြေကံစရောဘုရားကြီးကလည်းပြောပါတယ်နော်သူကတော့ပုံစံထုတ်တယ်သူကဘာထုတ်တော့ယာတိဣထဣတေနာတိဝါယာတံ ਨੇ ဟောယာရတပစီနော်တမန်ပါဗျာယာတိဣထဣတေနာတိဝါယာတံတေကံသရောကြီးကထုတ်နော်ယာတတပစီဣထကြီးတော့ဘာသာရဏဣတေကရဏဣတေကရဏဣတေနာကြီးတော့ကရဏတနာ၄မြို့နော်တမန်ပါဗျာသွားယာသွားအကြောင်းဖြစ်လို့ယာတမောမကလာတမန်ပါဗျာဣစ္ဆေဟိတုဣထာတိအာတိတံဒီဒါတော့နေရတာကြီးတော့မကလာဟိတမန်ပါဗျာဣမကေအဲ့လိုဆိုတော့တဆိုတဲ့ဒိဋ္ဌာကရဏယောဂိဘာကနဲ့တက်မှတ်ပြီနော်တဏီပြောတယ်ဗျာနေဒီတာကြီးရတယ်နော်ဘာဝကံမေသူဝါတိဘာဝကံမေသူဝါဣတိဟုတ်တိယံဟုတ်တေနဝကံနေနာပိတေသွထေသူတပိစီယံသမုတ်စီတိတဲ့ဟောဗျာနော်ဒါဘာပြောတာကုန်းဆိုတော့နော်ဒါဝါလာရဝါလာရှစ်နော်ဘယ်တော့ကဝါလာဟမ်ဘယ်တော့ကဝါလာဟမ်ဘယ်တော့ကဝါရှစ်ပြန်ကြည့်လိုက်ဘယ်တော့ကဝါလာဟမ်ဝါလိုက်ဘာဝကံမေတုဝါဣတိဟုတ်တိယံဆိုဘာဝကံမေတုဝါဣတိဟုတ်တိယံကဘယ်တော့တော့ဟွଁဘယ်တော့ကနောက်ပြန်တော့ကနောက်ပြန်တော့တန်းနောက်ပြန်တော့ဟွଁဟေးဘယ်တော့ကဟာတော့ပါဟမ်ဘယ်တော့ကဟွଁအေးဟမ်ဘဝကံမေတုဝါဟမ်လောဘတဲ့တို့ဘဝကံမေတုတပ်ပါညီယာအဲ့ဒီမှာလဲဝါတော့ပါမလားဘူးနော်အေးအဲ့ဒီမှာရှိတာတေကံတော်များကြီးဘာပြောသွားသူကဟမ်ငါးငါးသုံးတုတ်မှာတဲ့နော်ဘယ်လောက်တော့ဟေးငါငါတော့တို့လမ်းတန်းတော့တော့ပြန်ငါငါတော့ပဲနော်ဟေးဟုတ်ကဲ့အေးငါငါတော့တို့ဟုတ်လားဒီဒါပေမဲ့ तू လည်းပါပါဦးဗျာနော်အဲ့ဒီဝါပေါ်ဗျာကြလာရေဒီဝါလိုက်ပေါ့ဒီနော်ဒါမှတ်ခဲ့အဲ့ဒီကဝါလိုက်တယ်ဟုတ်ပြီဝါလိုက်ဒါပေမဲ့ဝုဒ္ဓိမာလည်းဝါမပါပါဘူးဗျာနော်ဝါမိုင်းလာရေ
မပါပါဘူးဘဝကံမိတုဝါလို့ဝါမပါဘူးနော်မပါပါဘူးမပါလို့ခက်တယ်ကြလားအေးကဲဒါသူတို့ပြောတာပြောရတာဘဝကံမိတုဝါဣတိဝုဒ္ဓိယံကြလားယေဝုဒ္ဓိနာတဲ့နော်ပါပါဘူးဗျာပါရလားမပါဘူးဟဲ့မပါလို့ငါချွေးပြန်နေရဘူးလားငါပါရင်ငါလည်းမဟုတ်လားချွေးမပြန်ပါဘူးနော်တွေ့လားယေဒီတို့အဲ့လိုပြောတာဘဝကံမိတုဝါဣတိဘဝကံမိတုဝါဟုယေဝုဒ္ဓိယံဝုဒ္ဓိနာဆိုဝုဒ္ဓိဟုတ်ဒီနာဆိုတော့ဝဂန္နာပြီဝါဒနာဖြင့်လည်းပဲတေသွဋ္ဌေသူအဲ့ဒီအဓိကရဏနဲ့တေသွဋ္ဌေသူအဲ့ဒီအဓိကရဏနဲ့ဒီမှာတပ္ပစီယံတပ္ပစီကိုသမုတ်စီတီစီးတယ်ဆိုတော့နော်အဲ့ဒါလိုက်လာတဲ့ဝါဒနာနဲ့အဲ့ဒီအဓိကရဏနဲ့ဒီကိုစီးရမှာကြားလားမှန်ပါဗျာသဘောပေါက်တယ်နော်ဒီအဲ့လိုပြောတာမှတ်လိုက်ကြလားကြီးမှန်ပါဗျာနှစ်မျိုးပေါ့ဗျာနော်လိုက်လာတဲ့ဝါဒနာပေါ့နော်ဝါဒနာလိုက်ခံအဲ့ဒီဝါဒရာနဲ့တဲ့အဓိကရဏเออซ่าได้อเนกดิมาแล้วเว้ยบ่ารู้ตะปิสิตะนายเน่หลูပြောတာตบบ่มะล่ะยีดิไอ้หลูပြောတာล่ะပြောได้พี่เนาะครับๆ2မျိုးบ่ตะဆိုတယ်โยคายบากันเนี่ยตะฉินเนี่ยตะจ๋าล่ะยีครับๆไล่ล่ะได้วาดราวตมุซี้จั่นบ่เนาะครับๆไอ้ไอ้ตมุซี้จั่นပြီးတော့แล้วเว้ยไอ้ไอ้อธิกรณะอเนกดิมาไม่ตะนายมุล่ะตะนายตะนายเนี่ยด่าပြောတာเนาะครับๆเอ้ยๆပြောได้กะล่ะยีบาวกัมเมตุวาอิติโอဟုတ်ဒီရဝုတ်ဒီနာဝက္ကဏီနာပြီမပါဘူးပြောတော့မှာကြာလားမှန်ပါဗျာအဲ့ဒီနေဒေတာတို့ခေတ်ကပါတဲ့ပုံရှိမှာပေါ့နော်မှန်ပါဘဝကံမေသူဝါလို့ဟုတ်ဒီမှာလေမှန်ပါအခုပါသလားမှန်ပါဗျာမပါလို့ကိုဘာဖြစ်ကုန်တာတို့ချွေးပြန်သွားတယ်ဆိုတော့အနုသဘောပါဗလားမှန်ပါဗျာအေးဘဝကံမေသူဝါဣတိဇာတိတာကနားလေအောင်ပြောကြလားဘဝကံမေသူဝါဣတိဟုတ်ဒီရဝုတ်ဒီနာတွေ့လားဟေ့မှန်ပါဗျာဘဝကံမေသူဝါဟူ၍ဟုတ်ဒီရဟုတ်ဒီနိုင်ဟုတ်ဒီနာဆိုရတော့ဝဂန္နေနာပြီဝါဒရာဖြင့်လီတေသွဋ္ဌေသူတေသူအဋ္ဌေသူထိုအဓိကရဏနဲ့တို့၌ပြောတာကြလားမှန်ပါဗျာတပ္ပစီယံသမုတ်စီတပ္ပစီကိုစီးတယ်ဆိုတော့ဒီနေဒေတာတို့ခက်ကဘာရှိရောဘာဝကံမိတုဝါလို့ဝါရှိတယ်ကြလားဝါလိုက်တယ်ပေါ့နော်အဲ့ဒီဝါဘာရောသမုတ်စီဘာရှိမရောအဓိကရဏနဲ့စာရှိဘောပါပလားဒီမှန်ပါဗျာဒီအဲ့ဒါပြောတာကို့မှာကချွေးပြန်ပြန်ဆိုမပါတော့နော်ပိုင်မလားဟေ့မှန်ပါဗျာဒီကြိုးစားကြနော်နှစ်မျိုးပြောပေါ့ဟုတ်လားဒါဆိုတော့ယောဂယောဂံနဲ့တက်ဉာဏ်နဲ့အနဲ့ဒီမှာကြလားတဏီလိုက်လာတော့ဝါဒရာသမုတ်စီနဲ့ရှိတယ်ကြလားဒီအဲ့ဒီဝါနဲ့တက်ပြီးတော့ကွာနော်ဒီမှတ်တာကြမှတ်ပြီလားဒီမှတ်တာနော်ကျေကဘာကြံနေလို့စုံပြီနော်တော်တော်စုံနေမလားအဲ့တော့အတီနေလို့ဒီတော့မှဆိုမထားဘူးလားကြီးလိုက်လာတာနော်လိုက်လာဒါပေမဲ့လည်းပဲဒါရေပုံရမှတ်ကြလားကာလာသုံးပါလုံးတက်နိုင်တယ်လို့မှတ်ကြလားကြီးပြောဟေ့အတီနေလို့ဆိုတော့လည်းပဲကြလားကြီးအတီနေလို့ကာလာကိုတက်မှတ်ဆိုတော့လည်းပဲရေပုံရပဲကာလာသုံးပါမှတက်နိုင်မှတ်ခဲ့ဦးနော်သူကသူ့ကိတ်ပုတ်ဒီတက်တက်ဆွင်တာကြလားသူ့ကြီးတက်တက်ဆွင်တော့ဟုတ်တယ်နော်အဲ့ဒါအတိတ်ပဲဘာကြောင့်အလိုပြောရတယ်လဲဆိုတော့ဦးဇင်းတို့ကဲနောက်တောင်တန်းပြောဒါကိစ္ဆာနာသာရာယူပြောကိစ္ဆာနာသာရာယူပြောမှာနော်ဒါကအတ္တိဒေတာဒုနုတာဘာဝကံမေတုတဒီမှာလည်းအတ္တိလိုက်လို့နော်မှန်ပါဗျာအေးအဲ့လို့ဆိုတော့ဒီအတ္တိဒေတာဒုနုတာဘာဝကံမေတုတလို့အတိတ်ကာလမှာတပ္ပစီတက်လို့ဆိုတာကလည်းပဲအာချကရိယာနဲ့နော်မရှင်မဲနဲ့မဆက်တွယ်ပဲနဲ့သူကြီးတက်တဲ့ဟုတ်လားမှန်ပါကိတ်ကိတ်ပဲနော်မှန်ပါဗျာအေးဒီကိတ်ကြီးတက်တဲ့ပဓာနာကရိယာဖြစ်တဲ့ဝကြကိုရည်ပဲပြီးတော့ဆိုထားတာရှင်းမလားဟေ့မှန်ပါဗျာကိတ်ကဗราณပြောတာเนาะမှန်ပါဗျာအေးအေးပြန်ပြောမယ်เนาะအတ္တိဒေတာလုံုတာဝီဘာဝကံမေသူတာအတိတ်ကာလမှာတာပစ္စည်းလုံုပစ္စည်းတောင်ပစ္စည်းတာပစ္စည်းဟုတ်လားဟေ့မှန်ပါဗျာဒါတွေတက်လို့ဆိုတာကအာချကရိယာနဲ့မရှင်ဘူးမဆက်သွယ်ဘူးကြားလားမှန်ပါဗျာအာချကရိယာနဲ့မဆက်သွယ်ပဲနဲ့သူကြီးတက်တဲ့เนาะမှန်ပါဗျာဒီကိတ်ကြီးတက်တဲ့ပြောတာပရာဏကရိယာဖြစ်တဲ့ဝကြအခိုက်ကိုရည်ရွယ်ပြီးတော့ဆိုထားတာသဘောပေါက်တယ်နော်မှန်ပါဗျာသဘောပေါက်တယ်ဒါကြောင့်ကြည့်ပါလားအဲခုနပြောတဲ့ဟူတော်ဘူဇော်ကြီးဟုတ်လားဟေ့မှန်ပါဗျာ
ပေပေပြီးလို့လားဟဲ့ပါပါဟဲ့အောက်မှာလည်းပဲကံယုတ်မှာလည်းဒေနာဘာတိတံဒေနာထိုးသူဒီဘာတိတံဆိုအပ်ပြီးဒေတိတံဟောအပ်ပြီးဟုတ်လားဟဲ့ပါပါအဲ့ဒါတော့တိတ်ကာလမှာဖြစ်နေတာနော်ပါပါအေးအဲ့ဒါသူကြည့်တတ်တဲ့ကြိတ်ကြည့်တတ်တဲ့နော်ပါပါအာချကရိယာနဲ့ဆက်သွယ်ရလားဆက်သွယ်ပါမဆက်သွယ်သေးဘူးနော်ပါပါဟေးမှတ်တာ အဲ့လိုတော့အာချကရိယာနဲ့တွဲတဲ့အခါကျတော့အဲ့ဒီကိဗ္ဗဇံတာဘုရားဗရာဏမကြတော့ဘူးကြလားသမာဓိပါဗျာအဗရာဏဝိသေသနာပဲဖြစ်မသွားဘူးလားသမာဓိပါဗျာအဗရာဏဝိသေသနာပဲတဲ့ကြလားသမာဓိပါဗျာဒါကြောင့်ဝိသေသယဗရာဏဖြစ်တဲ့အာချကရိယာရဲ့ကာလကိုလိုက်ပြီးတော့ဟောရတယ်ရှင်းမလားဟေ့သမာဓိပါဗျာနားလည်တယ်နော်သမာဓိပါဗျာအေးကဲပြန်ပြောမယ်တကောဒါပါပဲမှာတော့ပြန်ပြောမယ်အတိတေတာဒုန်ဒုတာဝိ
တွင်လူတော်ပစ္စည်းတယ်လို့ဆိုတာကအချက်ကရိယာနဲ့เนาะမှန်ပါဗျာမဆက်သွယ်ပဲနဲ့ကိုက်ကရိယာတက်တက်ဗရာဏကရိယာဖြစ်တဲ့ဝကြအခိုက်ကိုပါတော့ရည်ရွယ်ပြီးတော့ဆိုထားတာရှင်းတယ်เนาะမှန်ပါဗျာဒါကြောင့်ခုနပြောတယ်ဟူတော်ဟူတဝါဟူတာဝီတွေ့လားဟဲ့မှန်ပါဗျာဘာတော်ဟဲ့ပေးလူပြီးပူဇော်ပြီးဒါမို့တယ်လေမှန်ပါဗျာဒေနာဘာတိတံဒေနာဒုသူတိဘာတိတံပြောဆိုအပ်ပြီးဒေနာဟောအပ်ပြီးလို့အတိတ်ကာလဟောတာကြားလားမှန်ပါဗျာအတိတ်ကာလဟောတာအေးအာချကရိယာနဲ့တွဲလိုက်တဲ့အခါမှာပိပိဇန္တပုဆိုတာကအပရာဏဝိတေသနာဖြစ်မသွားဘူးလားမှန်ပါဗျာအပရာဏဝိတေသနာပဲဖြစ်သွားဒါကြောင့်ဝိတေတယဗราณဖြစ်တဲ့အာဇကရိယာရဲ့ကာလကိုလိုက်ပြီးတော့ဟောရတယ်တဲ့တဘောပါဗလားဟေးဟာပဲတဲ့ပိုင်းနော်မှန်ပါပိုင်းသွားပြီအဲ့တော့ပုံစံထုတ်ပြမယ်ဒီဥစဉ်တော့ဟုတ်လားပုံစံထုတ်ပြအောင်ကြည့်ကြမယ်နော်ပုံစံထုတ်ကြည့်ပုံစံထုတ်ဣဒံဟုတ်တာဟောဒီဣဒံဟုတ်တာဟောဒီဣဒံဤစကားကိုဟုတ်လားဟဲ့မှန်ပါဗျာဟုတ်တံဆိုအပ်သည်ဟောတိဖြစ်ဤဟောနောက်ကဟုတ်တံဒီပါတော့ဟဲ့ဟုတ်အဲဟောတိရပါတော့ဟောဗရဏအချက်ကရိယာပြင်မသွားဘူးလားမှန်ပါဗျာအေးဟုတ်တံဆိုအပ်သည်ဟောတိဖြစ်ဆိုဟောတိဆိုတဲ့ဗရဏကရိယာကဘာကာလတော့ပိစုပန်ကာလမလို့ဟုတ်တံမှာပါရတာလည်းဘယ်ကာလဟောပိစုပန်ကာလဟောဟောပါတော့နော်မှန်ပါဗျာဟုတ်ပြီဘာတိတော့ဘဝိတ္တိဟောကဲနောက်ကဘဝိတ္တိကဘာကာလနာဂကာလအေးဒါကြောင့်ဘာတိတော့နော်မှန်ပါဗျာဆွတ်လက်တန်ဒီဘဝိတ္တိဖြစ်လိုက်လက်တန်တို့ပြောတာကြားလားမှန်ပါဗျာတပတိဘယ်ကာလဖြစ်သွားနာဂကာလနာဂကာလပြောတာဘောပေါ့တယ်နော်မှန်ပါဗျာဒါကြောင့်ဒီပုံသားမှာဝုတ်တန်တို့နော်ဘာတိတော့တို့ဟာဟောတိတို့နော်ဝိသတိဆိုတဲ့အာချကရိယာနဲ့စတဲ့အတွက်ကြောင့်မိမိတို့ဟောရုပ်ဖြစ်တဲ့အတိတ်ကာလကိုစွန့်မသွားဘူးလားမဟောဘဲနဲ့ဟောတိယပြစ္ဆုတ်ပံကာလဝိသတိယဘာကာလကိုဟောရတယ်ဒါကြောင့်ဒီလိုပုံစံနဲ့ဝိဇ္ဇုသူညကောက်ပါသူသွားရောမေကြီးတယ်ဘာကာလဆိုရမှာတော့အေးအေးနောက်ကကရိယာကြည့်ဆိုရမှာအာချကရိယာကြည့်ဆိုနော်ဘောပါဗလားအေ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 းပိုင်းနော်အကျိုးသားကြလို့ပြောတာတဲ့ဥစဉ်တို့ပါလာပဲပါတိမောင်မှာအနုတာဝိတံအနုတာဝိတံဟောတိလားအေးဟောတိဆိုပါတော့ပိစုတ်ပါမယ်နော်အနုတာဝိတံအနုတာဝိတံဟောတိဟိတတိဆိုရင်တော့ကောနာကာနာကာလာကြားလားဟေးအဲ့လိုပြောတာအနုတာဝိတံနော်အဖန်ဖန်မေစီစီအပ်သည်ဟိတတိဖြစ်လက်တံဟောအဲ့ဒီအနုတာဝိတံတပတိဘယ်ကာလာဘယ်ကာလာရှင်းတယ်နော်မကလဟအနုတာဝိတံဟိတတိမှတ်တာနော်အဲ့ဒါအဲ့ဒါအနုတာဝိတံတပစီဟိတတိကြည့်အဲ့ဒါနာကာလမှာတက်ကတောတောင်းမူနဲ့ကတောသာသနှင်းချက်သွေဘဝိတတိကတောတောင်းမူနဲ့ကတောသာသနှင်းချက်သွေဘဝိတတိကတောတင်ပြူသည်ဘဝိတတိမှာစဘွာတင်ပြူကိုကတောမှာစကတောရက်အပ်သည်သွေနှက်ပြံဘဝိတ္တိဖြစ်လိုက်လက်တံဖြစ်လိုက်လက်တံလောမိလိုက်ပေါ့ဗျာကြားလားမှန်ပါဗျာမင်းမနှက်ပြံတင်ပြူရက်မှာလာတော့လားဟေးအေးရပြီရက်ဒီသွေနှက်ပြံဘဝိတ္တိဖြစ်လက်တံလောဟုတ်ကလားဟေးမှန်ပါဗျာအဲ့ဒီမဲ့ကြည်တံကတောဆိုတဲ့เนาะကတောမှာပါဒပစ္စည်းကနောက်ကဘဝိတ္တိဆိုတဲ့အာချက်ကရိယာကိုဟော
သူကစမနေဘူးလားအေးဒါကြောင့်မိမိရဲ့နော်ဟောမြဲဖြစ်တဲ့အတိတ်ကာလကိုစွန့်မသွားဘူးလားစွန့်ပြီးတော့ဘယ်ကာလတော့ငါကာလဟောရတယ်သဘောပါဘူးလားယေအဲ့လိုပြောတာရှင်းတယ်နော်အဲ့လိုပြောတာပါဗျာမှတ်တာနော်အဲ့ဒါမှတ်တာဓာဝန်တော့ကတော့ဓာဝန်တော့ကတော့ဓာဝန်တော့ပြေးလျက်ကတော့သွားပြီအန္တပစီကဘယ်ကာလတို့သစ္ဆုပါကာလဘုဒ္ဓမာနေဘာနန္ဒာရှင်းမလားယေပါပါဗျာအေးဓာဝုတအန္တပစီနော်အဲ့ဒီမှာအန္တပစီကထုံးသံဘာကာလတို့သစ္ဆုပါကာလပါဗျာအေးဒါမှမဲ့ဘယ်သွားဆက်တာတို့ကတော့တော့သွားချက်ကရိယာသွားမဆက်ဘူးလားဆက်ပါတယ်ဗျာအေးအာချက်ကရိယာသွားပြီတော့နောဆက်ရတယ်ဘောပါဘူးလားယေပါပါဗျာဒီဆက်ရတယ်အဲ့လိုတွဲတဲ့အခါမှာသူ့ရဲ့ဟောဟောယူဟောစီနေတဲ့ပစ္စုပန်ကာလကိုစွန့်မသွားဘူးလားစွန့်ပြီးတော့နောက်ကကတော့အတပစီကအတိတ်လေတမပါဗျာအချက်တင်မကဘူးနော်ဒီဒါလိုသွားလို့မှတ်တာဟုတ်ဒီနေရာမှာကအချက်ကိတ်နဲ့အချက်တင်မကဘူးကိတ်ပုတ်ချင်းချင်းလည်းပဲအဲ့ဒါလိုသွားမှာလို့မှတ်နော်တမပါဗျာမှတ်ကြလားဟေ့တမပါဗျာခုကဒါကိတ်ပုတ်ချင်းချင်းနော်တမပါဗျာကိတ်ပုတ်ချင်းချင်းပဲဒါဝန်တော့အန္တပစီကဝိဒ္ဓမာနိမန္တန္တာယဘေကာလတဲ့ပစ္စုပန်ကာလတဲ့အေးသဘောပေါက်တယ်နော်အေးအဲ့ဒါကြောင့်နောက်ကဗราဏဖြစ်တဲ့ကတော့ဆိုတဲ့ဟောနော်ကိတ်ကရိယာကိုသွားငဲ့မနေဘူးလားငဲ့နေတယ်ဒါကြောင့်အဲ့ဒီဓာဝန်တော်မှာပါတဲ့အန္တပစီကသူ့ရဲ့ဟောယောဟောစဉ်ဖြစ်တဲ့ဘာကာလပစ္စုပန်ကာလကိုဆွန့်ပြီးတော့ဘယ်ကာလဟောအတိတ်ကာလဟောရသည်ပြောရကလားဟေ့ဒီအဲ့လိုပြောရတယ်မှတ်ကလားကြိုးစားကြနော်မှတ်တာဟုတ်နော်ဒီအဲ့ဒါမှတ်တာဥစဉ်တို့ဗျာနော်ဒါဝန်တော်ဝိယုဆိုပါဟုတ်လားဆိုရင်ဘာကာလဆိုရမှာတော့အတိတ်ကာလဆိုရမှာကြာလားဒီအတိတ်ကာလဆိုအဲ့ဒါမှတ်ခဲ့တော့နော်ဒီအဲ့ဒါအဲကိဉ္နံပုတ်နှစ်ပုတ်နော်နှစ်ပုတ်တွဲလာတဲ့အခါမှာလဲဟုတ်လားဒီအဲ့တော့ရှေ့ရောက်ဝိတေသနာဖြစ်တယ်နော်ဒီကိဉ္နံပုတ်ကနောက်ကဝိတေတရားကိဉ္နံဝိတေတရားပြီးတော့ကိဉ္နံပုတ်ရဲ့ကာလာလိုက်ရမှာနော်ဒီအေးအေးအဲ့ဒါအဲ့ဒါပြောတာပါပဲနော်အဲ့ဒါမှတ်တယ်နေကိတ်တယ်မကဘူးတရိတ်လဲပါတယ်ကြလားမှတ်ခဲ့ဦးနော်နေကိတ်တယ်မကဘူးတရိတ်ပုံများလဲကာလာတစ်ပတ်မှာဖြစ်နိုင်တယ်ကြလားဒီပုံစံကြည့်ပုံစံကြည့်နော်မှတ်ခဲ့ဦးနော်ကိတ်တာမကတရိတ်ပစ္စည်းများလဲပါတော့ဟဲ့အေးကာလာတစ်ပတ်မှာလိုက်ရတယ်ကြည့်ဟဲ့ကောမာအာတိကောမာအာတိကောမာနွားတထေတီအာတိဖြစ်ခဲ့ဘူးပြီဟောတွေ့လာခဲ့ပါပါဘုရားဦးဇင်းတို့ဒီအတ္တတိရှိဆိုတော့ကပိစုံမှရှိမှရှိခေါ်တာနော်ပါပါမှတ်တာအောင်နော်မှတ်တာဦးဇင်းတို့အဲ့ဒီမှာပြောတော့ပြောမှာပါနော်အတ္တတ္ထိတိဝိဇတို့မှာပါတယ်အတ္တတိပစ္စည်းရှိရှိဆိုတော့ဘယ်ကာလရှိရမှာတို့ပိစုပန်ကာလရှိတဲ့ပုဂ္ဂိုလ်မှာနွားရှိတဲ့ပုဂ္ဂိုလ်ဒနာဝဥစ္စာရှိတဲ့ပုဂ္ဂိုလ်လို့ခေါ်ရမှာမဟုတ်လားဒီပိစုပန်ကာလဒါရင်မဲ့ကြည့်တဲ့နောက်ကဗราဏဖြစ်တဲ့အာချက်ဝါဇကအာချက်ကရိယာကဘာကာလဖြစ်နေတို့အာတိအတိတ်ကာလဖြစ်မနေဘူးလားဗျာဒီအတိတ်ကာလဖြစ်နေနော်မှတ်ခဲ့ဦးနော်ဒီဒနာဝဘဝိတ္တိဒနာဝဥစ္စာရှိသူသည်ဘဝိတ္တိဖြစ်လိမ့်လတံအော်အဲ့ဒီမှာဝန်တုပစ္စည်းပစ္စုပန်ကာလဟောတာနော်ဒါပေမဲ့နောက်ကဗราဏအခြားကရိယာဘာကာလဖြစ်ဘာကာလဖြစ်နေတယ်နားလေတယ်နော်အေးဟုတ်ပြီအေးအဲ့လိုဆိုတော့ဒီမှာဂောမာတို့ဒနာဝါတို့ကပစ္စုပန်ကာလမှာနော်ဖြစ်နေတယ်ဝန်တုပစ္စည်းနဲ့မန္တုပစ္စည်းဟုတ်လားဟုတ်ကလားယေဂောမာကမန္တုပစ္စည်းဒနာဝါကဝန်တုပစ္စည်းဒါပေမဲ့အာတိတို့ဘဝိတ္တိမို့လားဘဝိတ္တိဆိုတဲ့အတိတ်နာကကရိယာနဲ့တွဲဆက်မနေဘူးလားတွဲဆက်တာကြောင့်ဗราဏဝိတ္တိယပုတ်အောင်လိုက်ပြီးတော့အတိတ်ကာလငါကာလမှာဖြစ်ရတယ်လို့ပြောချင်တာမို့လားယေမှတ်လိုက်ကလားယေအေးကြိုးစားကြနော်အမှတ်တာဒါလေးထည့်တာရေးတာဦးသိန်းကကိတာဓာတုထသံပံတိဝန္တိကာလန္တရေသွားပြီလို့မှတ်တာယေနော်ဒါကိဇာနာသာရ
ီတာဓာတုထတံပံတိကီတာဓာတုထတံပံတိကီတာဓာတုထတံပံတိဝန္တိကာလန္တရေသွားပြီဝန္တိကာလန္တရေသွားပြီဝန္တိကာလန္တရေသွားပြီကိစ္ဆာနာသာရနော်43ကာထာဒါတစ်ဖြတ်လေးရတာမကရာကိတာအဘရာဏဖြစ်သောကိပ္ပစီတို့သည်အဘရာဏဖြစ်သောကိပ္ပစီတို့သည်ဓာတုထတံပံတေဗရာဏဖြစ်သောဓာတ်ဤနဲ့နှင့်ပေါင်းဆက်ရခြင်းသည်ဟောနောက်ကဗရာဏအချက်ကရိယာပြောတာဗရာဏဖြစ်သောဓာတ်ဤအနဲ့နှင့်ပေါင်းဆက်ရခြင်းသည်ထက်တတိရှိလာသောဗราณဖြစ်တော့ဓာတ်ဤအနတ်နှင့်ပေါင်းဆက်ရခြင်းသည်တတိရှိလာတော့ကာလန္တရေသွားပြီကာလန္တရေသူအပိမိမိဟောရင်ကာလမှတပါသောကာလတို့၌လီမိမိဟောရင်ကာလမှတပါသောကာလတို့၌လီထဲဝန်းဝန်းဒီပါဝန်းဒီဖြစ်ကုန်သည်ဤရပါလားဟဲ့ပါပါဗျာဟာပဲကဲသဘောပေါက်ပါလားပါပါဗျာဒါကြည့်ရတာကိတာဓာတုထတံပန်းနေဝန္ဒီကာလန္တရေသွားပြီကိစ္ဆာနာတာ43ကာတာနော်မှန်ပါဗျာပြောတတ်ကြလားဟိမှန်ပါဗျာအေးဒီကိအဘရာဏဖြစ်တဲ့ကိပ္ပစီတွေဟာတဲ့ဗရာဏဖြစ်တဲ့ဓာတ်နဲ့နဲ့ပေါင်းဆက်တဲ့ပေါင်းဆက်တဲ့အခါမှာတဲ့မိမိဟောရင်ကာလကိုစွန့်ပြီးတော့တပါသောကာလမှာလည်းဖြစ်နိုင်တယ်တဲ့သဘောပေါက်မလားမှန်ပါဗျာအေးခုနအားဒီပြောတာနော်ခုနကလည်းဘာတိတံဘဝိတ္တိမို့လားမှန်ပါဗျာဘာတိတံပြောဆိုအပ်သည်ဘဝိတ္တိဖြစ်လိမ့်လတ္တံဟောတပစီအတိတ်ကာလလေဒါမဲ့လေနောက်ကဘဝိတ္တိမို့လားဟေးဒီဘဝိတ္တိဆိုတဲ့ဗရာဏကရိယာနဲ့သူကမဆက်ဘူးလားဆက်တယ်ကြောင့်သူရဟောရင်တိတ်ကာလကိုစွန့်ပြီးတော့နာကာလမှာတဲ့ဘောပါဘလားဟေးဘာတိတံပြောဆိုအပ်သည်ဘဝိတ္တိဖြစ်လိမ့်လတ္တံပြောတာပြီလားဟေးတပစီရှင်းမလားအဟပယံဝနယိတာမိအဟပယံအဟပယံတော့မယုတ်လျော့စေဘဲဝနယိတာမိဖွင့်ပြဘေးအံတွေ့လားဟေအဟပယံအဟပယံတော့အန္တပစ္စည်းမို့လားဟေမယုတ်လျော့စေဟာတနာဘယပစ္စည်းနဲ့တွေ့လားဟေမှန်ပါအဲအန္တပစ္စည်းဘယ်ကာလပစ္စုပန်ကာလဘယ်မှာသွားဆက်နေလို့ဝနယိတာမိဆိုတဲ့အာချက်ကြီးရတပသွားမစားဘူးလားဟေပါပါဗျာအေးဝနယိတာမိဆိုတဲ့ကရိယာနဲ့အာချက်ကရိယာနဲ့သွားဆက်မနေဘူးလားဆက်ပါတယ်ခင်ဗျာဒါကြောင့်မိမိဟောရင်းဖြစ်တဲ့ပစ္စုပန်ကာလကိုစွန့်မသွားဘူးလားဟေဆွန့်ပါတယ်ခင်ဗျာစွန့်ပြီးတော့ဘယ်ကာလဟောနာကာလဟောဘောပါဘူးလားဟေမှန်ပါဗျာအဟပယံအဟပယံတော့ဝနယိတာမိမယုတ်လျော့စေပဲဖွင့်ဆိုပေးအံရှင်းမလားဟေမှန်ပါဗျာဘိညာမာနံသူနိတ္တထဘိညာမာနံသူနိတ္တထဘိညာမာနံဆိုအပ်လက်တံတော့ဇကာကိုမာနပစ္စည်းပစ္စုပန်ကာလပဲဟုတ်လားဟေဒါမဲ့သူနိတ္တထဆိုတဲ့နောကအာဇကရိယာနဲ့သွားမဇာဘူးလားဟေဆက်လို့ပစ္စုပန်ကာလကိုစွန့်ပြီးတော့နာကာလကိုဟောရပါသည်ဝနပညမာနံစွာလတံသောဇကားကိုသူနေတထနာကြနာယဂုံလတံနာယဂုံလတံရှင်းမလားဟေမှန်ပါဗျာမှတ်ပြီလားမှန်ပါအေးနော်အဲ့ဒီပုံစံနေမှာအာချက်ကရိယာနဲ့နော်သွားပြီးတော့ဆက်လို့မိမိဟောရင်ကာလကိုစွန့်ပြီးတော့เออจันเนี่ยอนาคาลสาติมาฮ้อกုံน่ะจ้ะล่ะครับๆရှင်းน่ะเนาะอรามัตตาเอลุสรเปียนตะกอบอกมั้ยอาชากริยามาสักไข่มาหมูได้บ่บุเด้เนาะครับๆตระนาปิดได้แกกริยามาสั่นเห็นแล้วกาลาတော့ฮ้อနိုင်တယ်คุณหาเลยดิครับๆดาวนတော့กระดော့กระดော့ฮ้อกล่ะเฮ้ครับๆมัตตาเนาะเอๆๆอาชากริยามาสักไข่มาล่ะย่าดาหมูเนาะครับๆเอ้ตระแกบုတ်ชิ้นบรานะส่วนย่าเด้เนาะဗราณာဖြစ်တဲ့ကိကရိယာမှာစိုက်ရင်လည်းပဲကာလာတဘာကိုခေါ်နိုင်တယ်။ရပြီလားခုနပါတယ်တော့ဟင်ဒါဝန်တော့ဘတော်ရှင်းမလားဟေ့ဒါဝန်တော့ဘတော်ပြည့်လျက်သွားပြီရှင်းနော်ဒီကတော့ဆိုတော့နောက်ကဗราณာကိကရိယာနဲ့စက်ရတဲ့အတွက်ကြောင့်ဟုတ်လားဟေ့ဒါဝန်တော့မန္တပိစီပိစုပန်ကာလကိုစွန့်ပြီးတော့ဒီကာလခေါ်တယ်ရှင်းနော်ဟုတ်ပါဗျာတော့ပစမာနောပစံတော့ကတော့
ดูดูว่าเลยดอเบซ่ามาโนเบซ่าดอเกิดดอดอทูดูดีเบซ่ามาโนเบซ่าดอเช่นเลยเกิดดอตัวจีดูเอ็มคนอะไรเลยเบซ่ามาเช่นเลยเกิดดอตัวจีดูว่าคนอะไรมาเกิดยากไรกาลันเรตัวบีกาลันเรตัวบีเดี๋ยวว่าดอกาลาดูไหนบีผิดฮะล่ะอืมเนาะเอริยะบีดูดูไว้บ่ยะล่ะหิเอโกมาอาติธนวะเวทติดีมาทีละวะเวทติทีละวะทีละชื่อดูดิเวทติผิดไล่ละตันโหด้วยล่ะหิดีมาทีละวะมาวนตุปิสิยะนกุกะปิสุปังกะละฮ้อล่ะยะล่ะครับครับดาใบแม้เวทติဆိုတယ်เนาะบรานะอาชกริยามาสัตยาโลเบกาละฮ้อล่ะนักกาลามาฮ้อเด้มักกะละหิดูตาจาเอออุดมเนาะตบบ่าวพี่เนาะดาต้วยอูล่ะบาลีโสรีมาต้วยเด้ฮะต้วยอูล่ะคณะคณะต้วยอ่ะเนาะต้วยอูล่ะต้วยอูเว้ยเนี่ยมวยจีได้มาหมวยจีไม่ต้วยอูเว้ยเนี่ยหมวยจีได้หมวยจีได้กะสรุปดาบาดีกะล่ะฮะแม่ไม่ยังบาหึนี่ได้แกสุรบาติการิยามั้ยนาสะนาดาดาเออดาเล่มัดดาเอโตเยวาโคอาอุโตเตยอบาราเอโตเยวาโคเอโตเยวาโคอาอุโตเตยอเอโตเยวาโคอาอุโตเตยอยออัมมากันกีหีนังโยอัมมากังกีหีนังโยอัมมากังกีหีนังเอญญะเมญญะตะอุตริมโนตะธัมมะตะวนโนบาติโดติสรุปบาสิกะเลยครับครับยะเบละเล่ดิล่ะเอโตเยวะโกอาหุโตเตโยโยอัมมากังกีหีนังเอญญะเมญญะตะอุตริมโนตะธัมมะตะวนโนบาติโดติมาติล่ะหิပြရမယ်ပြပြနေမှာဦးနှက်ကဟမ်ဟမ်ဟုတ်ပါဟာပြပြတာဘယ်လိုပြီးဟာပါတိကံလည်းပြောမှာဟမ်ဟုတ်ပါဟမ်အင်းအောင်တော့ငါရှင်တို့နောက်ကျော်အမကန်ငါတို့ဤကိဟိနံဒုရုအာအညမညတာတယောက်ဒီတယောက်ယွာချင်းချင်းဤဩဒိတိမနုဿာဓမ္မကဩဒိတိမနုဿာဓမ္မဤဝန်တော့ဂုံကျေစုကိုဘုဒ္ဓကံနော်ယောနဲ့တွဲဟိယောဘာတိတော်ပြလာဟိယောဘိုက်တော်ချင်းပြောဆိုခြင်းသည်အချင်းပြောဆိုခြင်းသည်ထက်မဲ့ဘဝိတ္တိဖြစ်လိမ့်လက်တံလို့မထဲဦးလားဟေ့ဘဝိတ္တိဖြစ်လိမ့်လက်တံဧသောယေဝါခောတွေ့လားဟေ့ပေါ်ပြန်သွားဧသောယေဝါခောဤသို့အချင်းချင်းဂုံကျေးဇူးကိုပြောဆိုခြင်းဒီသာလျှင်တေယောအထုသဖြင့်မြတ်ဤဒါကြောင့်ဘာတိတော်နောင်ဘာထဲရမယ်ဘဝိတ္တိကရိယာထဲရှင်းမလားဟေ့အဲ့ဒီနဲ့ဘာတိတော်မှာတပတိဘေကာလာရှင်းမလားဟေ့ကျမကဲနော်အဲ့ဒါဝိတ္တတတသုံးလားဒါနာပါတိကံပါရောဓမ္မဟုတ်ပါတိကံပါရောဗောလေဝိတ္တဆိုတာတတသုံးနော်ကျောင်းကြပြန်ကြည့်မယ်ဝိတ္တတတသုံးမို့လားဟေ့ကျမပြည့်ပြီနော်ပါတိတော်နောင်ဘာထဲတော်ဟေ့ဝိတ္တိရောပိုင်တော်ချင်းပြောဆိုခြင်းဒီဘဝိတ္တိဖြစ်လိမ့်လက်တန်ရှင်းမလားဟေ့အဲ့ဒီမယ်အတပတိဘေကာလနာဘေကာလကဲမယုံကြည်အဲ့ဒါကိုသွားမယ်ဒါအထက်ကရလှမ်းမယ်ကျေရနာလိုက်ကြအောင်ခုန10မိနစ်စော်တက်မလားဟုတ်လားဘာလို့တက်လာလို့အဲအဲ့ဒီပါတိကံအထက်ကရာကြည့်ဖို့တက်လာတာကြားလားမွေကြီးတယ်မှာဟမ်ကြည့်ရဒီမဲ့ဖတ်ပြမယ်အဲ့ဒါကိုဖွင့်လိုက်မယ်နော်အဲ့ဒါကိုဒီမဲ့အထက်ကရာကဖွင့်
ေသောယေဝခောနာရဟိဧသောယေဝခောအာဟုသောတေယောတိကမ္မန္တာဒိဋ္ဌာနံဒုတိယပါရဏေသဘဟုတပတ္တံမဟာသမရံဗံနာသသမဏသာရုပံတတောပါဏဥပယတော်ပိဧသောဝတေယောပါပတောအပံပါတန္တတောသုံးတရတောယောအမဂံဂိနာဣညမညာဩဒိမနဓမ္မသဝန်တော်ပါတိတော်တဲ့နော်ကေဟုတ္တဟောတိဣရိယာပတံတံတပိတဝါနိတိန်နဝါစင်ကမန္တဝါပု္ပ္ဆန္တာနအပု္ပ္ဆန္တာနဝါအပု္ပ္ဆန္တာနဝါဂိဟိနံအယံသူကောနာဘိကုပရမတ္တဇာနတလာဘိတိဧဝမာရိနာနေနယောအမဂံအင်ဂျေနဣညသဩဒိမနဓမ္မသဝန်တော်ပါတိတော်ဘွေတတိဟောအထကရမဘာထဲ့တော်ဟေဘွေတတိဣဩဒိမနဓမ္မသဝန်တော်ပါတိတော့ဘွေတတိဧသောဝတေယောတိဟုတ်ပြီတယ်နော်လာခဲ့ဒီမကြီးအနာကတတံဗန္ဒီပနာအတတိနားတော်နော်ဒါလေးကြည့်တာဒါလေးမှတ်တာဦးသိန်းကအနာဒါလေးမှတ်ထားဟိအနာကတတံဗန္ဒီပနာအတတိကျမ်းမှတ်တာလားအနာကတတံဗန္ဒီပနာအတတိဟုတ်ပြီအနာကတတံဗန္ဒီပနာအတတိနာဧတဟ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 ိသောတတမိန်ခဏိသောတတမိန်ခဏိသောတတမိန်ခဏိဘာတိတော်ဝါဘာတိတော်ဝါဘာတိတော်ဝါယတမနာယုတ်စတိယတမနာယုတ်စတိတဲ့ဟုတ်ကဲ့လားယတမနာယုတ်စတိနာတော်ပါဏဆက်အနာကတတံပံတိတဲ့ဝိတတိဟုသောအနာကကရိယာနှင့်ဆက်ဆက်ချင်းသည်လို့ပြောတာဘွေတတိဟူသောနာဂကရိယာနှင့်ဆက်ဆက်ချင်းသည်အတတိမရှိလတ်သောဧတေဟိဤဝဂုမူတာမြေကမ်း၌နေသောယဟန်တို့သည်သောတုဂုံကျေးဇူးကိုတတမိန်ခဏိထိုတိုင်းမြင်ကြအရာခဏ၌ဟုတ်တိုင်းမြင်ကြရခဏနာတိုင်းမြင်ကြရခဏနာယတမချင်းကြောင့်ဘာတိတော်ဝါပြောဆိုအပ်ပြီးဒီပင်ဟုတ်လားပါပါဗျာတတမိန်ခဏိထိုတိုင်မြင်ကြရတိုင်မြင်ကြရခဏနာထိုတိုင်မြင်ကြရခဏနာခဏနာပြီလားဟိယတမချင်းကြောင့်ဘာတိတော်ဝါပြောသူအပြီးဒီပင်ပြီလားဟိမှန်ပါဗျာမဲအတ္တိနမောလားဟိနာမဟုတ်သေးနာမဟုတ်သေးတသမာထို့ကြောင့်ထက်လာအောင်သူတသမာထို့ကြောင့်ဘာကြောင့်ထို့ကြောင့်ထို့သို့တိုင်းမြင်ကြယာခဏမှာပြုတ်ရပြီမဟုတ်သေးတဲ့အတွက်ကြောင့်ပြောတာနော်တိုင်းမင်းတဲ့ခဏမှာပါတော့ပြောရပြီမဟုတ်သေးတဲ့အတွက်ကြောင့်ပြောတာဟဲ့နော်မှန်ပါဗျာဘောပေါ့တယ်နော်အထောထဲတာအထောအနာကကရိယာမပါတော့အနတ်သည်အထောအနာကကရိယာမပါတော့အနတ်သည်နာယုတ်စတိမတင်ရှင်းမလားဟဲ့မှန်ပါဗျာဝါအထယုတ်တိမရှိပေါ်ဗျာနားလည်တယ်နော်မှန်ပါဗျာအေးမာပြောတာတော့ဘွေတတိဆိုတဲ့အနာဂတ်ကရိယာနဲ့စัจချင်းမရှိရင်တဲ့ဒီဝဂုမူတာမြေကမ်းမှာနေတဲ့ယန်းနေရအဲ့ဒီဂုံကျေးဇူးကိုတိုင်မြင်တဲ့ခဏမှာနော်တိုင်မြင်တဲ့ခဏမှာပြောပြီးမဟုတ်သေးပါဘူးတဲ့ကြလားအဲ့ဒါလို့တိုင်မြင်တဲ့ခဏမှာပြောပြီးမဟုတ်တဲ့အတွက်ကြောင့်အနာဂတ်ကရိယာမပါတဲ့အနတ်ဟာမသိမ့်ပါဘူးယုတ်တိမရှိပြောတာနော်ရပါလားဟေ့ဒါပြီးတသမာထို့ကြောင့်ရှင်းမလားဟေ့ဒါကြောင့်တသမာထို့ကြောင့်အဲဒီရှိလိုက်တာတသမာအနာဂတသံဗန္ဒံကတ္တဝါတသမာအနာဂတသံဗန္ဒံကတ္တဝါရောဧဝံဘာတိတော်ဘွေတတိတသမာအန
อนาตตัมปันนังกัตตวะโยเอวํบาติโตบวัยติติโตเอวะติโยติโตเอวะติโยติเอวะมิตถะอัตถวริฏฐะโบอ๋อเนาะเจ้าญาติบ่ล่ะตัตตมะอนาคตตัมปันนังกัตตวะตัตตมะโตจังอนาคตตัมปันตังบวัยติติหุโตอนาคริยาเนสะฉิงโหกัตตวะปิยฤตดูเปล่าล่ะย่อจินกงเจซุติวาจินกงเจซุโห เอวอีสวากะปิโตนี้ဖြင့်บาติโตยောสุอัตติบวยติติဖြစ်ไล่ละตาโตเอวาทุกงเจซุโกตาวาทุกงเจซุติตาเตยออธุเตဖြင့်ชิมอัตอีอิติเอวอีโตอิทธาอีวัจจนะอัตโธอนัตโกวิฏฐะโวติยะอีดาลิมะทาโรเนาะอีวาเมตตาอัตโธวิริฏฐะโวลักขณัมปะนะโอดาลิเปาะจินโล ลักขณัมปะนะตัตตะตัตถะโตปริยติตะปันถ้าเปล่าจังล่ะดาเล่มมาไทยลักขณัมปะนะตัตตะตัตถะตัตถะโตปริยติตะปันลักขณัมปะนะเสลักขณัมมาจองตုတ်โกเด้ตัตตะตัตถะโตตระจั่นมะปริยติตะปันชามิ่ยอยู่ได้ชามิ่ยอยู่บ่กว่าเด้เนาะดาตะกระเปล่านี่ล่ะจ่ะล่ะเฮ้บ่ซ้องนี่อ่ะเด้เฮ้ ตะกระซ้องน่ะธาตุตัมปันดิปิสยาဆိုတော့เนาะဘယ်တော့တော့ပါဏိနီတုတ်ကြီးပါဗျာဘာတုတ်ကြီးတော့ပါဏိနီပါဏိနီနဲ့ကလကလကာတန္တเนาะအေးဟုတ်ကဲ့ဟဲ့အေးဒါတက္ကရာကြီးကြီးတာเนาะမှတ်လိုက်ကလားအင်းမနက်ကဒီကတက္ကရာရှာနေရာကိုပါဒီမယ်เนาะကာတန္တကာတန္တပါဏိအတူတူပဲဒီတော့ဒီ เนาะก็တွေ့ရမယ်ကဒီမယ်เนาะဓာတုဓာတုသံပန်ဓာတ်ပြရာဆိုတော့เนาะဒီမှာဓမ္မကာတန္တနဲ့ဗန်းနေပေါ့ကောင်းတယ်တွေ့ရတယ်မယ်ဒီတော့ဒီတော့เนาะဘာလို့လဲဆိုတော့ဓာတုဓာတုသံပန်ဓာတ်ပြရာဆိုပစ္စယပြောတာတန်လားဟေ့ဒီကာတန္တကာတန္တเนาะအဲ့ဒါကြည့်ပြီးတော့လက္ခဏာပါဏတတ္ထတော့ပရိယတိတပံအဲ့ဒါကိစ္စနာတာရလည်းပဲဒီ ตะกระจี้ดาเนาะคุณกะกะราพะท่านบาเรโหดโหดดิดากีดาลุบฮะดาตุตัมปันนิปิสยามะละกะราหิปาณีนีกาตันตะลุมะดาดาตุตัมปันนิฑะอนัตโตอิสัจฉิหุโตดาตุตัมปันนิปิสยาดาตุตัมปันนิมะราหิ ดาปาณีนิโตกาตันตะอลุเวปาณีนิมาดีโตเวกาตันตะดาดาตุตัมปันนิฑะอนัตโตอิสัจฉิหุโตวิเตตนะวิเตตยะอภิสิฑะอนัตโตอิสัจฉิหุโตวิเตตนะวิเตตยะอภิสิฑะติติสิละโตดาล่ะเฮตังกาลัมมิมิสายากาละโกไหตวะซ้นล้วย ดังสมิมิกาละกาละกาละมิมิสายากาละโหไหตวะซ้นอยู่ดาล่ะเฮ้ไหตวะซ้นอยู่วิเตตยะตะฑาตุฏฐะตะโวยติติสาโตวิเตตยะดันนะอิวิเตตยะตะฑาตุฏฐะตะ ဘုဒ္ဓတိသာသောဝိသေတယဒန္နဤကာလေခါ၌မကလာယကာလေခါ၌ကိတ္တညကကိတ္တညကအပစ္စယဖွင့်တာကိတ္တညကတွေ့လားဟေ ကဲ့အမည်ရှိသောဒါပစ္စယဖွင့်တာဟုတ်ဒီနဲ့ကဲ့တင်ညကရပါလားဟဲ့ကဲ့အမည်ရှိသောတသာသောပစ္စည်းတို့သည်ဒါပစ္စယဟွန်းကဲ့တင်ညကကဲ့အမည်ရှိသောတသာသောပစ္စည်းတို့သည်ရှင်းမလားဟဲ့ပစ္စည်းတို့သည်တာတော်ဒရာကောင်းဒရာမန်တို့သည်ဘွန်တိဖြစ်ကုန်၏အဲ့ဒါသုံးနေပြတာကြလား အဲ့ဒါဟုတ်ဒီဖွင့်တဲ့သဘောပဲသုံးနေပြပြမှတ်ကလား
ဒါတော့ဒရာကောင်းဒရာမန်တို့ဒီဘွန်ဒီဖြစ်ကုန်ဤအတုံးနဲ့ပြေးတာဗျာဒါတို့တံပန်တွေပြည့်စရာဆိုတာနားလည်ပြီနော်ဒီအဲ့ဒါပဲဒီတော့ကြည့်ပြီးတော့ခုနာပြောတဲ့ဒီပါအထက်ကရာဆရာကလည်းလက္ခဏာပါနာတတတတတော့ပရိယေတိတဗံဟုတ်လားကြည့်စာနာဒါရကလည်းပဲအခုနာပြောဒီနော်ဓာတုတံပန်တွေပြည့်စရာမဟုတ်လားဒီတော့ကိုကြည့်ပြီးတော့ပါတော့ เออกี่ดาดาวดาตําบันนี่มนติกาลันนี่ตั้วบีโหยีเด้ลูกอ่ะเนาะมาละกะล่ะเฮ้ยเอ้อมาดาเนาะเกมาดาลองคุณอัธกะระกะวิถา 2 ดุริยาโอ93เนี่ยหลอกโด93เลยปี้ไม่ตั๋วล่ะเฮ้ยเอ้ออ่ะมาตาจ้ะเนาะแกอุ้ยซึนโนไอ้นี่เนี่ยจี้โหลสิงห์ลักษณะปานาดีเนี่ยอุ้ยซึนโนเนาะยောက်ลายเองกูปี้ไม่เห็นมุล่ะกูปี้ไม่เห็นมุล่ะเฮ้ยอ่าโดบ้องนี่ดีตกได้ชะราว่าโดแลจี้อ้อมมาเว้ยจี้ได้ไม่ตั๋วล่ะจี้ได้จี้ได้ไม่ตั๋วล่ะเอ้จี้ได้ตั๋วล่ะบ่โหล่ะจี้ได้ไม่ตั๋วล่ะเฮ้ยจี้ได้ตั๋วล่ะบ่ดาว่าแก่ดามาเนาะแค่
ဘုန်းတော်အမေမေကိုလမ်းမထားဘူးလားဒီမေလမ်းမိပြီလားမမေကိုမလားဒါတော်တော့ပါကြလို့ဟမ်တွေ့လားဒီမေဒီမေတွေ့ပြီလားဘဝကံမိတုတဆိုတဲ့ဘဝကံမိတုတတွေ့လားဟဲ့အဲ့ဒီမှာဗာဒတအိဒီယောဂိဗာဒတဆိုတဲ့ယောဂိဗာကဖြင့်တဲ့အသလနာဂတိဘောဇနာဓာတိအဓိကရဏေပိတပိစယောတွေ့လားဟဲ့ မတုံလို့ချင်းတွေ့လားဟဲ့အာသရဏကတွေ့လားဟာအာသရဏပါတော့အေးမတုံလို့ရနေရှိတဲ့ဓာတ်ဂတိယဂတိနဲ့ရှိတဲ့ဓာတ်ဘောဇနာဘောဇနာဓာတ်ကစာချင်းအဲ့ဒီဓာတ်အဲ့ဒီဓာတ်တွေတော့အဓိကရဏေပိအဓိကရဏနဲ့မှလည်းတပိစယောတပိတဲ့နိုင်လေယထာအာသဥပဝေဒနေအေသိန်သူအေထာတိအာတိတံကြောက်နော် ရှင်းမလားမှန်ပါဗျာအဲ့ဒါကြည့်တာအဲ့ဒါကြည့်တာပိုင်မလားမှန်ပါဗျာကျန်တော့ဘောကံပါနော်မကရဟာအေးအဲ့ဒါပါတော့အာသအသလနာတဲ့နော်မှန်ပါဗျာဘုရားကြည်တဲ့ကတရိယာဟိုပဲကြည့်နော်ကတတော်တန်တဲ့ဟိုပဲနည်းနည်းပြောချင်ပါလေဒီကတရိယာလားနော်ကျန်ကြတာနည်းနည်းပြောမကွာနည်းပြကဲလို့နည်းပြအဲ့ဒီဖတ်မှလည်းနာကြလားကျိုးဖတ်ခဲ့ကြကဲတော့မှအထိုးပြီဆိုရံပတ်တန် Yeah.